နော်ဒါတော့မီဒီယာသမားတွေဒါဆက်ဆူတာပဲပရိသတ်တည်ကြတာမဖြစ်တာပဲပရိသတ်ပဲလေဟုတ်လားဟုတ်တယ်နိဒါသက်ခွင့်ပါလားရှင်းရှင်းပရိသတ်တွေသက်ခွင့်ပါလားပိုင်လေဖုန်းလေးကြောင့်ပြောရအောင်ကိုပိုင်ချိန်လေးရတော့အရင်တော့ဆိုအရင်ရှားတယ်အခုဆိုရင်အာကိုပိုင်ချိန်လေးတွေပို့ထွက်လာတယ်အာကိုဥမာကိုဝန္နာပါလာရီလို့ဖြစ်တယ်ပေါ့နော်ပကြီးနဲ့ပတ်သက်တာတွေဟင်းချက်တာတွေမိသားစုနဲ့အချိန်ပေးတာတွေစီးပွားရေးလုပ်တာတွေပို့ပြီးတော့အဲ့ဘက်ကိုအားဆိုင်ဖြစ်နေတာပေါ့အခုတော့အာဘလိုပဲဖြစ်ဖြစ်ပြင်းတယ်လို့တော့မဟုတ်ပါဘူးလည်းတည်ရတဲ့အတိုင်းပေါ့နော်ကဲလုတ်တယ်လဲနားထားတာလဲကြာပြီဒီဘက်ကိုမလဲပြဖို့ပေါ့ဆိုတော့ကဲကကိုယ့်ရဲ့ကိုပိုင်ချိန်လေးတွေပို့ထွက်လာပြီးတော့တခြားအလုပ်လေးတွေလုပ်ဖြစ်နေတယ်အာအဲ့လိုပေါ့တခြားကိုပိုင်ကိုမိသားစုလည်းချိန်ပို့ပေးပြနေတယ်ပေါ့အဲဒါပေမဲ့လည်းကိုယ့်ရဲ့ပင်မအလုပ်ဒီ profession ကလည်းမင်းသမီးဖြစ်နေတော့အာကိုချစ်တဲ့ပရိသတ်တွေကလည်းရှိနေတယ်နောက်ပြီးတော့ client တွေကလည်းအဲကန်လန်နာလေးလေးရှိတော့ဆင်ပြန်ပြီးစဉ်းစားပြစ်သွားတာပေါ့နော်အဲ့တော့ဒီပွဲလေးနဲ့ပြန်ပြီးတော့အထွက်ဖြစ်တယ်အာနောက်တစ်ခုကကြတော့ဒီ Realme ကိုလည်းလက်ခံပြစ်သွားတယ်ပေါ့အာခုနကဆင်ပေါ်မာကတ်ပြောခဲ့သလိုပဲအာ Realme ကအာဘယ်လိုခေါ်မလဲကိုယ့်ကိုအာလူလူလလနဲ့တံပိုးထားပြီးတော့ဒီချာကန်လန်ခဲ့ရပေါ့နော်အာအကုန်လုံးလို့ခေါ်မလဲညိနိုင်လို့လဲအားလုံးအဆင်ပြေတယ်စိတ်ရှိရှိနဲ့လဲကိုယ်ကိုစောင့်ပေးတယ်ပေါ့နော်နောက်တစ်ခုက international brand တစ်ခုလဲဖြစ်တယ်အမ်သူ့ရဲ့ phone quality ကိုလဲကြည့်သဘောကျတယ်အဲ phone ရဲ့အကုန်လုံးပေါ့နော် features တွေ function တွေကလဲကြည့်စိတ်ကျေနပ်မှုရစေတဲ့အာဟို quality မျိုးရတယ်ပေါ့နော်ဆိုတော့အများကြီးပေါ့ဒီ company ဒီ brand ကလည်းတွားကျင်တဲ့ direction နဲ့ kit တွားကျင်တဲ့ direction နဲ့ကလည်းတူနေတဲ့အတွက်ကြောင့်မလို့လဲလက်တွဲဖြစ်သွားတာပေါ့ဟုတ်ပြီတော်လေးနဲ့မတူစေရတယ်တော်တော်လေးကြာတယ်အေးပေါ့ရင်ခုန်လာပေါ့ရင်ကခုန်ပါတယ်အများနဲ့ပြည်သက်တွေနဲ့လည်းအခုလည်းတွေးရတယ်ဆိုတော့တို့တို့လည်းပြောတယ်ကိုလည်းပြောတာပေါ့နော်ဘယ်လိုရောပြင်းနေပြီလားနားလာကြပါလားအဲ့လိုလေအဲ့လိုပြင်းနေတာပေါ့နော်နည်းနည်းပြင်းနေတာဆိုတာအထက်ကိုကခုနပြောသလိုပဲကိုပိုင်ချိန်လေးရတော့အရင်တော့ဆိုအရင်ရှားတယ်အခုဆိုရင်အာကိုပိုင်ချိန်လေးတွေပို့ထွက်လာတယ်အာကိုဥမာကိုဝန္နာပါလာရီလို့ဖြစ်တယ်ပေါ့နော်ပကြီးနဲ့ပတ်သက်တာတွေဟင်းချက်တာတွေမိသားစုနဲ့အချိန်ပေးတာတွေစီးပွားရေးလုပ်တာတွေပို့ပြီးတော့အဲ့ဘက်ကိုအားဆိုင်ဖြစ်နေတာပေါ့အခုတော့အာဘလိုပဲဖြစ်ဖြစ်ပြင်းတယ်လို့တော့မဟုတ်ပါဘူး။အများနဲ့တော့ကင်မရာရှေ့ရောက်သွားရင်တော့လည်းဘူးပြောင်းဝင်သွားပေါ့။ပျော်သွားပါပဲ။ဟုတ်ပါဘူး။ဟုတ်ပါတော့ဒီပြည်လုပ်ငန်းတွေပြန်လုပ်တော့မှလားတကားရိုက်ဒီပိုင်းပြန်လက်ခံတော့မှလားပြောပြပါဦးခင်ဗျ။ဖြည်းဖြည်းပေါ့။နော်။ဒီရရှေ့လာတော့ပေါ်ထွက်လာ။စဉ်းစားတော့အဓိကတော့ကစ်ကပရိသတ်နဲ့အာအဆက်မပြတ်အောင်လို့တော့ဆိုရှယ်မီဒီယာနဲ့တော့social media ပေါ်မှာတော့ရှိနေတာပေါ့အမြဲဟုတ်အဲ့တော့ပို့ပြီးတော့လဲအာပရိသတ်တွေကတော့အမြဲသတိရနေတယ်သူတို့လည်းချစ်နေကြတယ်သတိရတယ်ချိန်လုံးလာလာပြောနေကြတာလीဆိုတော့သူတို့လည်းပြောပါပါနော်ဟုတ်ကဲ့အဲတခြားကဲလှုပ်ထားတာလीလှုပ်နေတဲ့စီးပွားရေးလीရှိပါတယ်ဟုတ်ကဲ့ရဲ့ပုံတွေကိုမျှော်နေတဲ့ပရိသတ်တွေကချိန်လုံးလာလာပြောတယ်လीပုံမတင်ဘူးလားဘယ်နှစ်ရက်ရှိပြီလဲတယ်မလားပုံလေးကြည့်ကြမိပုံတက်တွေတင်မအောင်ဆိုပြီးတော့လာလာပြီးတော့ပြောကြရဲ့ပြိတ္တတွေရှိတော့ကိုကသူတို့ပျော်အောင်လို့တင်ပေးတာပေါ့နော် No question တခုမှမမေးပါမဖြစ်တော့အဲ့တော့သွားပါပါမယ်ဟုတ်တယ်ပါဒီနေ့ဆိုလည်းဖန်နေကိုယ်တိုင်ဖန်နေကိုယ်တိုင်လည်းဒီမှာလာတယ်တွေ့ရတယ်နော်ဒီဘွဲလေးတောင်ကစ်တက်မယ်ဆိုတာနဲ့ဖန်နေမှာရောက်လာတယ်ပေါ့အော်ဟုတ်တယ်ဖန်နေနဲ့တွေ့ရတယ်လည်းပျော်တယ်ကိုကသူတို့နဲ့တွေ့ရင်အများကြီးပျော်ပါတယ်အာပြီးရင်လည်းသူတို့နဲ့တပုံတွေ့ရအောင်ပဲဟုတ်ဒီကလာတော့တွင်မှာဟုတ်ကဲ့ဒါလူပညာပေါ်မှာအကောင်လုံးကတောက်ဆုံးခွင့်နော်ဟုတ်မိုင်းဟိုပါလေဘရိတ်လိုက်ပါတော့ကြားတယ်အကောင်ကတော့ဒါသူတို့ရေနေတော်သီးသီးပြောရတယ်ဆုံးပါတော့ဆုံးကုန်ပြီတော့ဆောင်းဘယ်လိုလဲဟုတ်စိတ်တိုင်းသိပါဘူးနော်ဒါတော့မီဒီယာသမားတွေဒါဆက်ဆူတာပဲပရိသတ်သိကြတာမဖြစ်တာပရိသတ်ပဲလေဟုတ်လားအတင်းတဲ့အသက်ခွင့်ပါလားပြိတ္တရှင်ပြိတ္တတွေအသက်ခွင့်ပါလားပိုင်လေဖုန်းလေးကြောင့်ပြောရအောင်အဲ့ဒါမီကြောင့်လည်းမေးပြီးတော့တောင်းပြီးပြီလားပေါ့ရီမီကြောင့်လည်းမေးပြီးပါတဲ့ဆိုတော့ချိန်တိုင်းသိရမှာပေါ့လို့နော်ဒါဆိုရီမီဖုန်းရိုက်ပြီးတော့
ဟုတ်ကျင်ညာမှာပေါ့အခုဆိုရင်เออဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အဲ့တော့ချစ်တဲ့ပြိတ္တတွေရောဒီကနေပြီးတော့လွမ်းပြေမှတ်တရစကားလေးရောပြီးတော့ Realme ကိုလည်းအားပေးကြဖို့ပေါ့နော်ဟုတ်ကဲ့ Realme ကတော့အခု Realme 10ပေါ့နော်ကဲမိတ်ဆက်ပေး Realme 10က3ရက်နေ့ March 3ရက်နေ့ကျရင်ထွက်ပါမယ်ကဲအရန်ကြိုက်တယ် quality လည်းအကုန်လုံးကစိတ်တိုင်းကြဖြစ်တယ်ဖုန်းဒီဇိုင်းကအစဒီမှာကြည့် gradient design လေးပါအဲ့တော့ဒီဖုန်းလေးထွက်ရင်လည်းဒီဖုန်းထွက်ရင်လည်းအားပေးပါအထဲမှာပေါ့နော် camera ကလည်းလုံးဝ50 megapixel ပါတယ် AI camera ပါတယ်ပြီးတော့အကုန်လုံး function တွေကလည်းအရန်ကို high tech ဖြစ်တယ်ပေါ့နော်ဆိုတော့ကဲအရန်သဘောကျတယ်ကစိတ်တိုင်းကြဖြစ်တယ်ဒီဖုန်းလေးက3ရက် March 3ရက်နေ့ထွက်ပါမယ်အဲ့ဒါလေးသတင်းကောင်းပါချင်ပါတယ်ပြီးတော့ Realme ပေါ့နော်ဒီထက်မကလည်းအောင်မြင်မှုတွေတိုးပွားပြီးတော့ကံကောင်းခြင်းတွေနဲ့ပြည်ပါစေလို့ဆုတောင်းပေးချင်ပါတယ်ပြီးတော့ကြည့်ရချစ်ပရိသတ်တွေကိုလည်းဆုတောင်းပေးပါရစေပရိသတ်တွေအားလုံးလည်းပရိသတ်တွေအားလုံးလည်းပျော်ရွှင်ခြင်းเนาะအေးချမ်းခြင်းတွေကံကောင်းခြင်းတွေနဲ့အမြဲတမ်းကြုံတွေ့ရပါစေလို့ကြည့်ရပရိသတ်တွေကိုလည်းဆုတောင်းပေးပါတယ်